မင်္ဂလာပါညီမနာမည်မြတ်တနာထွေးပါရှင်ညီမ share channel လေးကနေပြီးတော့ပြန်နေကြိုဆိုပါရစေဒီ channel လေးကနေပြီးတော့ GIS နဲ့ပတ်သက်တဲ့ဘဝတုဒအကြောင်းအရာလေးတွေနဲ့ software tutorial video လေးတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မိတ်ဆွေအတွက်အသုံးတည့်မယ်ဆိုရင် subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါရစေရှင်ဟုတ်ကဲ့ဒီ channel လေးကတင်ဆက်ပေးနေတဲ့ video လေးတွေကိုမလွတ်တမ်းကြည့်ခြင်းနဲ့ဆိုရင်တော့ခေါင်းလောင်းလေးကိုနှိပ်ထားပေးမမေ့နဲ့နော်ဟုတ်ကဲ့ပါညီမဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ညီမတို့ layout map တွေထုတ်တဲ့အချိန်မှာပေါ့နော်အဲ့ layout map view ထဲမှာ attribute table လေးကိုပါထည့်ပြီးတော့ layout map ထုတ်တဲ့ပုံစံလေးကိုရှင်းပြသွားမှာဖြစ်ပါတယ်အဆုံးထိကြည့်ရှုပြီးလို့သဘောကျတယ်ဆိုရင်တော့ like and comment လေးပေးပြီးတော့အားပေးခဲ့လို့ရပါတယ်နော်လုပ်ပြပေးစေချင်တာလေးတွေသိချင်တာလေးရှိလို့ရှိရင်လည်း comment မှာမေးသွားလို့ရပါတယ်ဟုတ်ကဲ့အတူတူကြည့်လိုက်ကြအောင်ပါနော်ညီမတို့အခုရောက်နေတာကတော့ညီမတို့အမှတ်ထဲမှာပေါ့နော်ညီမတို့ပြီးခဲ့တဲ့အပတ်ကတော့ညီမတို့ရှမ်းပြည်နယ်ရဲ့ငွေရည်ချိန်ကိုပေါ့နော်ငွေရည်ချိန်ကိုဒီသူ့ရဲ့မြို့အလိုက်ပေါ့နော်မြို့အလိုက်ငွေရည်ချိန်လေးတွေခွဲခြားပြီးတော့ဖော်ပြထားတဲ့ပေါ့နော် project လေးတစ်ခုလုပ်ခဲ့တယ်အဲ့ဒီ project လေးကိုပဲညီမဒီနေ့ဆက်ပြီးတော့ပေါ့နော်layout map လေးထဲမှာညီမ table လေးထည့်ပြမှာပါအဲ့တော့ကြတော့ရုံဆုံးညီမတို့ဒါလေးကိုကြည့်မယ်ပေါ့နော်ဒါဆိုလို့ရှိရင် तू ကဘယ်လိုခွဲထားရလဲဆိုတော့ तू တန်ဖိုးအလိုက်ကို तू အမျိုးအစားခွဲထားတာပေါ့အဲ့တော့ကြတော့ညီမတို့ကတန်ဖိုးအလိုက်ကိုမခွဲဘဲနဲ့ပေါ့နော် तू တန်ဖိုးအလိုက်ကိုဒီ 0.19 ဆိုလို့ရှိရင်ဒီအစိမ်းအရင်ဆုံးပေါ့0.24 ဆိုလို့ရှိရင်နည်းနည်းဖြော့ပေါ့နော်အဲ့လိုမျိုးနဲ့ तू ကတက်သွားတာပေါ့နော်ဒီတန်ဖိုးတက်လာလေလေး तू ကဒီအနီဘက်ကိုရောက်လာလေလေးနဲ့သွားတာအောင်မှတန်ဖိုးပေါ့နော်ဒီမှာသူ့မှာမျိုးပေါင်း55မျိုးရှိလို့ရှိရင် तू ကအမျိုးအစားကအရာအမျိုးအစားကလည်း तू က55မျိုးနဲ့ပြနေရပေါ့နော်အဲ့တော့ကြတော့ညီမနောက်တစ်မျိုးနဲ့ထပ်ပြီးတော့ပြကြည့်ခြင်းနဲ့အဲ့တော့ကြတော့သူ့ကိုညီမ right click နှိပ်လိုက်မယ်ပြီးလို့ရှိရင် properties ထဲကိုဝင်လိုက်မယ်ပြီးလို့ရှိရင်အခုဒီကညီမတို့ကဒီအမျိုးအစားတွေကိုခွဲပြီးတော့ပြတာပေါ့နော်အခုကြတော့ညီမတို့ကအမျိုးအစားလိုက်မဟုတ်ပဲねညီမတို့ကအရေးအတွက်အလိုက်တန်ဖိုးအလိုက်ပေါ့နော်ခွဲပြီးတော့ပြမယ်အဲ့တော့ညီမဒီ quantity တွေကိုသွားလိုက်မယ်quantity တွေကိုသွားပြီးတော့မှဒီမှာကgraduated color ပေါ့နော် color ရွေးထားရတာနဲ့ပဲဒီမှာ field ထဲမှာကျတော့ဒီ value မှာညီမ min ကိုရွေးမယ်ပေါ့နော် min ကိုရွေးလိုက်မယ်ဒါဆိုလို့ရှိရင်ညီမတို့ကဘယ်လိုဖြစ်သွားရလဲဆိုလို့ရှိရင်ဒီမှာ5မျိုးရှိရတဲ့အတွက်ကြောင့်မို့လို့5ခုပေါ့နော်5ခု 0.19 ကနေ 0.64 အထိကအယောက်တစ်မျိုး 0.64 ကနေပြီး1.11 အထိကအယောက်တစ်မျိုး 1.11 ကနေ 1.35 ပေါ့နော်တန်ဖိုးကြီးလာလေလေအနီဘက်ကိုရောက်လာလေလေပေါ့အဲ့မှာညီမတို့ကဘယ်နှခုခွဲမှလဲကိုစုံဖြတ်လို့ရတယ်ပေါ့နော်ဒီမှာ5မျိုးဆိုလို့ရှိရင်အရင်နေနေမလားဒါဆိုလို့ရှိရင်ညီမတို့9မျိုးလောက်ခွဲလို့ရတယ်ပေါ့နော်ဒါဆို9မျိုးဆိုရင်9မျိုးပြန်သွားမယ်ပေါ့ဒီမှာဒီလိုမျိုးခွဲတဲ့နီလန်းကိုလည်းအမျိုးမျိုးရှိရပေါ့နော်ဒါကတော့ natural break နဲ့ခွဲတာပေါ့အဲ့ဒါကတော့အဲ့နီလန်းကိုပြောင်းချင်တော့ဒီမှာ classify နဲ့မှာဝင်ပြီးတော့ညီမတို့ဒီမှာnatural break manual equal interval define interval quantile စသဖြင့်နီလန်းအနေမျိုးခွဲလို့ရတယ်အခုတော့ natural break သူယူထားတဲ့အတိုင်းပဲညီမ7နဲ့ပဲဒီနေ့တော့ခွဲပြလိုက်ပါမယ်အဲ့တော့ညီမ okay နှိပ်လိုက်မယ်ပြီးလို့ရှိရင်ညီမတို့ apply ပေါ့နော် okay ဒါဆိုလို့ရှိရင်ညီမတို့ခုနလောက်မျိုးစားတွေမများတော့ဘူးပေါ့နော်မများတော့ဘူးအဲ့တော့ညီမတို့ဘာလုပ်မလဲဆိုလို့ရှိရင် layout map ကလေးထုတ်ကြည့်မယ်ပေါ့နော်ထုတ်ကြည့်မယ်ဆိုတော့ကြတော့အရင်ဦးဆုံးညီမတို့ layout view တွေကိုသွားရမှာပေါ့ layout view တွေကိုရောက်ပြီအဲ့တော့ကြတော့ညီမက layout view ထဲမှာဘာလုပ်ချင်တာလဲဆိုလို့ရှိရင် A3 နဲ့ပေါ့နော်ကန်လန်ပေါ့ညီမတို့ table လေးလည်းပေါ်ခြင်းနဲ့ဒီမျိုး legend လေးလည်းပေါ်ခြင်းနဲ့ပေါ့အဲ့ဒါဆိုလို့ရှိရင်ညီမတို့က final ကprint and page and print setup ထဲမှာဝင်လိုက်ပြီးတော့မှညီမတို့ဒီမှာပေါ့နော်စာရွက်အမျိုးအစားရွေးမယ်အဲ့တော့ကြတော့ညီမက A3 ပေါ့နော် A3 ကအပေါ်မှာရှိနေတယ်အဲဒီမှာ A3 ကိုမှညီမကဒီ landscape လေးရွေးလိုက်တယ်ရွေးလိုက်ပြီးညီမ okay ပေးလိုက်မယ်ဒီလိုလေးပေါ့နော်ဒီလိုဖြစ်သွားပြီဆိုတော့ညီမကဒီ data frame ကို data frame ဆိုတော့သူ့ကိုလည်းညီမချဲ့လိုက်ရမှာပေါ့ခုန A4 ရဲ့ frame ဖြစ်နေလို့ခေါ်ကြတော့ A3 ဆိုတော့ဒီလောက်ဖြစ်သွားမှာပေါ့နော်ရပြီဒါလေးကိုယူပြီးတော့သူ့ကိုဒီလိုလေးဆွဲလိုက်မယ်ဒါဆိုပြေးလာပြီပေါ့နော်အဲ့ဒါမှညီမတို့ဒီလက်ဝါးလေးနဲ့ဒီနားလေးကိုရွှေ့ထားလိုက်မယ်ဒီနားလေးကိုဒီတက်နည်းနည်းလေးကြီးချင်တယ်ဆိုရင်ဒီကောင်လေးကိုနှိပ်ပြီးတော့နည်းနည်းလေးထက်ချဲလို့ရတယ်နည်းနည်းထက်ချဲပေါ့နော်ကိုလိုချင်တဲ့လောက်လေးပြီးရင်လက်ဝါးလေးနဲ့ပြင်ပြီးတော့ချိန်ထားလိုက်မယ်ဒီလောက်ထားလိုက်မယ်ပေါ့နော်ပြီးလို့ရှိရင်မြားလေးပြန်ခေါ်မယ်ဒီမြားလေးပြန်ခေါ်ပြီးတော့
ဒီ frame လေးကိုအောင်နေနေလေးခေါင်းစဉ်လေးတက်တာလို့နည်းနည်းလေးချထားလိုက်မယ်ပြီးလို့ရှိရင်ညီမတို့ဗာထည့်မယ်ဆိုထုံးစံအတိုင်းပဲ not arrow လေးတွေလက်ကျန်လေးထည့်မယ်ပေါ့နော် insert not arrow လေးထည့်မယ် okay ယူလာပြီပြီးရင်ဒါလေးကိုဒီလို move tool လေးပေါ်တဲ့အချိန်မှာရွှေ့ပေါ့နော်ဒါက not arrow လေးပြီးလို့ရှိရင်ညီမတို့ဗာထည့်မယ်ဆိုလို့ရှိရင် scale bar ပေါ့ scale bar ထည့်မယ် scale bar ကိုညီမတို့ဒီအဖြူပေါ်မှာဆိုညီမတို့ရိုးရှင်းရှင်းလေးပဲဒီလိုမျိုးလေးပဲယူလိုက်မယ်ဒါလေးယူပြီးတော့ okay လို့ပြောလိုက်မယ်ဒါဆိုဒီမှာပေါ်လာပြီ move tool လေးပေါ်လာရင်ဒီအောက်မှာရွှေ့ပေးလိုက် unit ကိုမိုင်းမကြိုက်ဘူးဆိုလို့ရှိရင်သူ့ပေါ်မှာright click နှိပ်ပြီးတော့ properties ထဲဝင်ပြီးလို့ရှိရင်ညီမတို့ unit ကိုပြင်လို့ရတယ်ပေါ့နော် unit ကဒီမှာပေါ့unit ကိုညီမတို့မီတာနဲ့ပြင်လိုက်မယ် line okay ပေါ့နော်ဒါဆိုလို့ရှိရင်ဘယ်နှမီတာရပြီလဲဘယ်လုံးလေးလိမ့်ပြီးတော့ဆွဲကြည့်လို့ရတယ်ဒီမှာမီတာဒါဆိုလို့ရှိရင်သူအရမ်းများနေတော့ညီမကီလိုမီတာပြန်ပြောင်းလိုက်မယ်เนาะဒီမှာ303လုံးနေနေဆိုတော့ကီလိုမီတာနဲ့ပြန်ပြောင်းလိုက်မယ်ဘယ်ရောက်သွားလဲကီလိုမီတာဒီမှာကီလိုမီတာဆိုဆင်ပြေသွားလိမ့်မယ် line okay အရန်ရှိမဖြစ်တော့ဘူးเนาะဒါဆိုရင်90 140 280ကီလိုမီတာပေါ့ဒါ scale bar လေးပေါ့เนาะပြီးလို့ရှိရင်ငါတို့ဒါဆက်လုပ်မလဲဆိုတော့legend ကိုထိုးရတော့မှာပေါ့เนาะဒီမှာ legend ထိုးရမယ်ဆိုတော့ဒီထဲက insert ထဲက legend ခေါ်လိုက်မယ်လို့ရှိရင်ဒါ share rainfall ပေါ့เนาะဒီတစ်ခုပဲဒီ clicking တွေကညီမတို့အရင်ဟိုနေ့ကလုပ်တဲ့ဟာတွေပါနေလို့တော့ share rainfall တစ်ခုကိုပဲညီမတို့ legend နဲ့ထည့်မယ် okay တဲ့အဲ့လို next လိုက်မယ်ပြီးလို့ရှိရင်ဒီမှာခေါင်းစဉ်ကတက်မလားမတက်ဘူးလား legend ဆိုတာလေးကိုညီမမတက်တော့ဘူးပေါ့เนาะမတက်တော့ဆိုညီမတစ်ကောင်လေးဖြတ်လိုက်မယ်ဆိုရတယ်ဖြတ်လိုက်မယ်ပြီးလို့ရှိရင်ဒီမှာဟိုပေါ့ border တွေ background တွေထည့်အောင်မလားဆိုတော့ဘာမှမထည့်တော့ဖြူပေါ်မှာဆိုတော့ဒီတိုင်းလေးပဲစာသားလေးတွေပဲပေါ်မယ်ဆိုတော့မထည့်ဘဲနဲ့ညီမ next နေပြီးတော့သွားလိုက်မယ်ပြီးတော့ညီမ finish လိုက်မယ်ပေါ့နော်ဘာမှမပြောင်းတော့ဘူးပြီးရင်အဲ့ဒါလေးကိုဒီမှာ move tool လေးနဲ့ဒီနားလေးကိုညီမရွှေ့ထားလိုက်မယ်ရွှေ့ထားပြီးတော့မှညီမ zoom လေးဆွဲကြည့်မယ်ပေါ့နော် zoom လေးဆွဲကြည့်မယ်ဒီမှာဒါဆိုတော့ကြတော့ဘောနော်ခနန်းတွေဟိုနောက်ကခနန်းတွေအများများနေအဲ့တော့ကြတော့အဲ့ခနန်းလေးတွေညီမပြန်လျှော့မယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာ main ဆိုတာကြီးလည်းအဓိပ္ပာယ်မရှိဘူးဖြစ်နေရပါတော့အဲ့တော့ကြတော့ဒါတွေကိုပြောင်းဖို့အတွက်ညီမတို့ဒီထဲမှာပေါ့နော် attribute table တွေကိုတွားလိုက်မယ် right click open attribute table ဆိုပြီးတော့မှငါတို့ဒီမှာ main demo တွေကိုယူထားတာ哦အဲ့တော့ကြတော့ဒီ main demo လေးကို right click properties ကိုခေါ်လိုက်မယ်ပြီးလို့ရှိရင်ညီမတို့ဒီမှာ numeric ဆိုတာရှိတယ်ဒီ numeric လေးကိုနှိပ်ပြီးတော့ငါတော့ဘာလုပ်မလဲဆိုလို့ရှိရင်ဒီမှာdecimal place ပေါ့နော် decimal place နေရာမှာညီမဟိုပဲထားလိုက်မယ်နှလုံးပဲထားလိုက်မယ်နှလုံးနဲ့ပဲဖြတ်လိုက်မယ် okay line okay ပေါ့နော်ဒါဆိုရင်ဒီမှာနှလုံးဆိုတော့ရှင်းရှင်းလင်းလင်းလေးမြင်ရမှာပေါ့တစ်ချက်ကြည့်ကြည့်မယ်ဆိုရင်ဒီမှာလိုက်ပြောင်းရမယ်ဒီမှာကငါတို့ကမပြောင်းခင်ကလောက်ထားတာဆိုတော့မပြောင်းဘူးဖြစ်နေရပါတော့အဲဆို symbology ပါပြန်ချိန်လိုက်ရင်တော့ပြောင်းသွားမယ်တင်တယ်properties ထဲမှာငါတို့ပြန်ခေါ်လိုက်မယ်နီးရပြီဒါဆိုလို့ရှိရင် line okay ဒါဆိုလို့ဒီလိုလေးတော့ရသွားပြီဒါပေမဲ့ဒီ main ကိုလည်းပြောင်းမယ်ပေါ့နော်ဒါကြတော့ညီမတို့ကဒီဟိုပါ field ရဲ့ title ပေါ့နော်အဲ့တော့ကြတော့ညီမတို့ဒီမှာ right click open attribute တွေပဲတော့ဒီ field ရဲ့ title main ဖြစ်နေလို့အဲ့တော့ကြတော့သူ့ကိုညီမ right click နှိပ်မယ် properties ထဲမှာဒီမှာပေါ့နော် alias ထဲမှာကျွန်တော်က average rainfall ပေါ့ average average rain fall rainfall ပြီးတော့ညီမကမီတာနဲ့တိုင်းတာဆိုတော့မီတာ m လို့ဝင်စားခွင့်ပေးနေရိုက်လိုက်မယ်ပြီးတော့ apply okay ပေါ့နော်အဲ့လိုမျိုးလေးငါရေးထားလိုက်မယ်အဲ့တော့ပိတ်လိုက်ပြီအဲ့တော့ညီမတို့ဒီမှာပြန်ပြီးတော့လက်ချက်ပြန်ပြီးတော့တက်ရမယ်ထင်တယ်တော့ကြတော့အဲ့လိုပြောင်းပြီးဆိုရင်ဒီမီကပြောင်းသွားမှာပေါ့နော်မပြောင်းဆိုလို့ရှိရင်တော့ညီမတို့အသစ်ပြန်ခေါ်မယ်ဆိုတော့ဒါလေးကိုညီမတို့ပိတ်လိုက်လို့ရတယ်သူ့ကို select ပေးပြီးတော့ delete လိုက်မယ်ပြီးတော့ညီမသူ့ကို right click properties နဲ့တွားလိုက်အောင်မယ်ပြီးလို့ရှိရင်ဒီမှာဒါလေးကိုညီမ okay ပေးလိုက်အောင်မယ် okay ပေးလဲဒီမီကမရပါလား properties ထဲမှာပြန်ခေါ်မယ်နော်ဒါလေးပေးလိုက်မယ်လို့ရှိရင်
apply okay ဒီမင်းကမပြောင်းဘူးဖြစ်နေတယ်ကြည့်ရlayout ပိန်နေမှာမဟုတ်လို့ထင်တယ်ညီမဒီဘက်ထဲပြန်သွားလိုက်ဒီဘက်ထဲပြန်သွားပြီးတော့ property ဆဲမှာ feature အနေနဲ့ပဲညီမပေးခဲ့လိုက်တော့မယ် apply okay နဲ့ပဲပြီးမှညီမအသစ်ပြန်လုပ်မယ် right click properties ပြီးတော့မှညီမ quantity ယူမယ်ပေါ့နော်ပြီးတော့မှဒီထဲက average rainfall လေးကိုယူလိုက်မယ်ပြီးတော့အမျိုးလေးကိုနည်းနည်းလေးများသွားအောင်လို့ခုနှစ်လို့ရိုက်လိုက်မယ် enter ပေါ့နော်ဟုတ်ပြီဒါဆိုဒီမှာ average rainfall မီတာရပြီပေါ့နော်ဒါဆိုလို့ရှိရင်ညီမတို့ layout ထဲမှာပြန်ပြီးတော့ဖော်လို့ရပြီ layout view လေးကိုတွားကြည့်လိုက်မယ်ပြီးလို့ရှိရင်ညီမတို့ insert ထဲကlegend ကိုတွားမယ်ပြီးတော့ညီမတို့ next ပဲပေါ့နော်ဒါဆိုရင်ပေါ်လာပြီပေါ့နော်ခုနညီမ legend မဖြုတ်လိုက်ရဘူးရတယ်ဒီမှာဖြုတ်လို့လည်းရတယ်ပေါ့နော်ဆိုလို့ရှိရင်ညီမကဒီထဲမှာဒီလိုလေးဖြစ်သွားပြီဆိုရင်ဘာလုပ်မလဲဆိုတော့ဒီညီမမလိုချင်တဲ့ဟာတွေကိုညီမဖြတ်ပစ်ချင်တယ်ပေါ့နော်ဖြတ်ပစ်ချင်တယ်ဆိုညီမသူ့ပေါ်ကိုနှိပ်ပြီး right click ပြီးလို့ရှိရင်ညီမ convert to graphic ကိုပြောလိုက်မယ် convert to graphic ပြီးလို့ရှိရင် right click ပြီးရင် ungroup ဒါဆိုတစ်ခုချင်းစီဖြစ်သွားပြီဆိုရင်ကိုမလိုချင်တာတွေကိုဖြတ်ပစ်လို့ရပြီပေါ့နော်တော့ညီမ legend လည်းမထည့်ချင်ဘူးဖြတ်လိုက်ပြီး shan rainfall ဆိုတာလည်းမထည့်ချင်ဘူး delete ဖြတ်လိုက်ပြီပေါ့နော်ဒါဆိုညီမဒါလေးကိုပဲညီမခေါင်းစဉ်ဆိုတော့နည်းနည်းလေးဒီလိုလေးအပေါ်လေးနည်းနည်းလေးတက်လိုက်မယ်ဒါပေါ့နော်ဒါ average rainfall ပေါ့ညီမကြိုက်ပြီဆိုလို့ရှိရင်ညီမကသူတို့ကိုညီမ select မှတ်မယ်ပေါ့နော်ဒီလိုလေး select လေးမှတ်ပြီးတော့မှညီမ group ပြန်ဖွဲ့လိုက်မယ် group ရပါပြီဒါဆိုရင်legend လေးပြီးသွားပြီပေါ့နော်ဒါကတော့ဘယ်တန်ဖိုးနဲ့ဘယ်တန်ဖိုးကြပါအောင်ဆိုတော့ရတဲ့ legend လေးပေါ့ဒါ scale bar လေးဒါဆိုရင်ဟုတ်ပြီဒါဆိုအခုညီမတို့title လို့သိရနော် title ကတော့ထုံးစံတိုင်း insert ထဲက title ပါပြီးတော့ဒီမှာရိုက်ချင်တဲ့ title ရိုက်မယ်အဲ့တော့ကြတော့ average rainfall map of Asian state ပေါ့နော် SHAN STATE ထားလိုက်ပါတော့2022ပေါ့နော်ပြီးတော့ okay ပေါ့အဲ့လိုထားလိုက်မယ်အဲ့လိုထားလိုက်ပြီးလို့ရှိရင်ဒီ map ကိုဒီမှာထားလိုက်ရတဲ့အပေါ်မှာထားလိုက်ရတယ်ပေါ့နော်ဒီပေါ်မှာထားလိုက်ရဒီပေါ်မှာနေရာပေးထားဆိုတော့ဒီပေါ်မှာပဲနည်းနည်းထားလိုက်မယ်ပြီးရင်ငါတို့table ထည့်မယ်ပေါ့နော် table ထည့်မယ်ဆိုလို့ရှိရင်ငါတို့ကဒီထဲကိုပြန်သွားမယ်သူ့ကိုညီမ right click open attribute table လို့ပြောမယ်ပြီးလို့ရှိရင်ညီမတို့မလိုချင်တာတွေကိုညီမတို့field တွေကို off ထားမယ်ပေါ့နော်အဲ့တော့ကျတော့ right click done field off right click done field off right click done field off ငါဒီမြန်မာလိုမြို့အမီလေးတွေရဲ့လို့ရှိရင်ဒီrainfall ရဲ့ပေါ့နော်အဲ့ဒါပဲချင်မယ်ကျန်တာရဲ့ကိုညီမfield တွေကို off ထားလိုက်မယ် 10 field off ပေါ့နော်ဒါဆိုရှင်ဒီနှစ်ခုပဲရှိရတယ်ညီမတို့ပြချင်တာပဲရှိရတယ်ပေါ့နော်ဒီမှာဒီခေါင်းစဉ်ကလည်းfield name ကလည်းတစ်မျိုးဖြစ်နေပေါ့နော်အဲ့တော့ကျအဲ့ field name ကိုလည်းညီမပြင်မယ်အဲ့တော့ညီမဒီထဲမှာမပြင်ပြတော့ဘူးနောက်ထပ်တစ်နည်းနဲ့ညီမပြင်ပြပါမယ်အဲ့တော့ပေးလိုက်မယ်လို့ရှိရင်သူ့ကို right click properties နဲ့ပြီးလို့ရှိရင်ငါတို့ဘယ်ထဲသွားမလဲဆိုတော့ field ဒီမှာ field ထဲမှာဒီမှာဘာဖြစ်နေလဲဆိုတော့ T ဒါလေးကိုယူလိုက်ပေါ့နော်ဒါလေးယူလိုက် TP MMR 4ကိုငါတို့က alias ပေါ့မှာဘာပေါ်ချင်တာလဲဆိုရှင်မြို့အမီပေါ့မြို့အမီ6နေပေါ့ DOWN တောင်းဆိုလို့ရတယ်နော်6လို့ရိုက်လိုက်မယ်အောက်ကမြန်မာလိုဆိုညီမမြန်မာလိုပဲရိုက်လိုက်ပါမယ်မြန်မာလိုရိုက်မယ်အဲ့တော့မြန်မာလိုပြောင်းလိုက်မယ်ပြီးရင်မြို့အမီရိုက်ပေါ့နော်အဲ့တော့ okay လိုက်မယ်ဒါဆိုလို့ရှိရင်ညီမတို့ဒီထဲကိုပြန်သွားမယ်သူ့ကို right click open attribute table ပြန်ဖွင့်မယ်ဒီမှာမြို့အမီ average rainfall ရပြီပေါ့နော်ဒါဆိုလို့ရှိရင်ညီမတို့ကဒီထဲမှာtable ကို layout တွေထည့်တော့မယ်အဲ့ဒါဆိုရင်ဒီ table option ထဲမှာadd table to layout ဆိုတာလေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ညီမတို့ပိတ်လိုက်မယ်ဒါဆိုဒီမှာ layout ထဲမှာ table ရောက်လာပြီသူ့ကိုညီမတို့နေရာချမယ်ပေါ့နော်နေရာချမယ်ဆိုတော့ညီမတို့ဒီမှာ move to လေးနဲ့ဒီဘက်ကိုရွှေ့မယ်အတော့ကြတော့ဒီမှာတဝက်တစ်ပြက်ပေါ်နေရကြီးဆိုတော့ညီမတို့ကသူ့ကိုအပြည့်ပေါ်လို့ဆွဲမယ်ပြည့်ပေါ်လို့ဆွဲရမယ်သူက free တွေကိုပိတ်ထားတာဆိုတော့အကြီးဖြစ်နေပါတော့
တော့အပေါ်ဆွဲမယ်အောက်ကိုဆွဲမယ်55ခုဆိုနည်းနည်းတော့များတယ်55ခုကျန်သေးလားမသိကျန်သေးဒါဆိုအောက်ကအပိတ်လိုင်းပေါ်သွားပြီဆိုရပြီအဲ့တော့ညီမတို့သူ့ကိုဘယ်နားမှချမလဲဆိုရင် move tool လေးနဲ့ပေါ့နော်ဒါဆိုရင်ဒီလိုမျိုးလေးဒီလိုအောက်နားလေးကိုအညီလေးနဲ့ဒီလိုမျိုးလေးထားပါနော်စင်ပြေလာကြည့်လိုက်မယ်ညိုဒီနားလေးပေါ့ဒီလိုလေးထားမယ်ပေါ့နော်ဒါဆိုလို့ရှိရင်ညီမတို့ကသူ့တန်မိုးတွေကိုကြည့်လို့ရမယ်ပေါ့နော်ဘယ်မျိုးတစ်မျိုးစီမှာရှိနေတဲ့ rainfall တန်မိုးလေးတွေကိုညီမတို့ကြည့်လို့ရမယ်ပေါ့နော်အဲ့ဒါညီမတို့ကဒီမှာ label လေးတက်လိုက်ပို့ကောင်းပါမယ်အဲ့တော့じゃညီမတို့ဒီမှာ label လေးတက်လိုက်အောင်မယ်သူ့ကို right click နေပြီးတော့ properties ထဲမှာ label ရှိတယ်ဒီမှာ label ထဲမှာညီမတို့က label feature in the layer ပြီးရင် field ကိုကြတော့ညီမတို့ဒီမြို့အမည်ဆိုတာလေးကိုရွေးလိုက်မယ်ပေါ့နော်ပြီးလို့ရှိရင် apply okay ပေးလိုက်မယ်ဒါမှမြို့အမည်တွေညီမတို့ဖတ်ကြည့်လို့ရမယ်ပေါ့နော်အဲ့တော့ကြတော့ညီမတို့A3 နဲ့ထုတ်မယ်ဆိုရင်ဒါဆိုရင်ဒါ A3 နဲ့ထုတ်ရင်မြင်ရမယ် site ပေါ့နော်အကုန်လုံးမြင်ရတယ်ဒီမှာမြို့အမည်လေးတန်ရန်မိုင်းရယ်တီပေါ်ကြေးတီတဲ့လေးချားတယ်လွိုင်းနေနမ်ဆန်နဲ့နော်သေးတယ်ထင်လို့ရှိရင်လည်းထပ်ပြီးတော့ site ကိုကြည့်လို့ရတယ်ပေါ့နော်ဒါကတော့ညီမတို့ attribute table ကိုlayout map တဲ့ခေါ်တဲ့ပုံစံပေါ့နော် attribute table မဟုတ်ပဲねညီမတို့ဒီတိုင်းပေါ့နော်ဒီလိုမျိုးပေါ့ဒီမှာညီမတို့ဟိုတစ်ခါပြီးခဲ့တဲ့ဘက်ကဆိုဒီမှာစုံနေပေါ့ဒါလေးကိုကြည့်လိုက်မယ်ဆိုလည်းအဲ့လိုပဲ right click သူ့ကို open လို့ပြောလိုက်ရင်ဒါtable ကိုဖွင့်တဲ့အတိုင်းပဲလေဒါဆိုလည်းထည့်ခြင်းနဲ့ဆိုလို့ရှိရင်သူ့ကိုနှိပ်ပြီးတော့ဒီမှာ add table to layout လို့ပြောလိုက်တာ ਨੇ ဒီ table လေးက layout ထဲကိုဝင်သွားမှာဖြစ်ပါတယ်ဒါလေးကိုပဲ export map လေးထုတ်လိုက်မယ်ပေါ့နော်အဲ့တော့သူ့ကို file နဲ့က export map လို့ပြောလိုက်မယ် export map လို့ပြောပြီးရင်ဒီမှာပေါ့နော်ဒီမှာဒီထဲက training နဲ့က map training နဲ့ map ထဲမှာပဲစေးလိုက်မယ်ပေါ့နော်ဒီ map ထဲမှာပဲတို့ညီမက shan rainfall ပေါ့ RAINFALL rainfall ဆိုပြီးတော့ညီမစေးလိုက်ပါမယ်ငါတို့ this PC G ထဲက training ထဲက map training ထဲက map ထဲမှာငါတို့ဒီမှာ anti ထဲကတော့ဒါညီမအရင်စမ်းထားတဲ့ဟာပေါ့နော်ဒါကကြတော့ခု export ထုတ်လိုက်တဲ့ဟာပါဒီမှာဆိုလို့ရှိရင်ငါတို့ full screen လုပ်လိုက်ပါမယ်ဒါဆိုရင်ခေါင်းစဉ်လေးလည်းပါမယ်ပြီးလို့ရှိရင်ဒီမှာပေါ့နော်မြို့အမည်လေးလေးပဲတက်ထားတယ်ဒီမှာ not arrow လေးတွေ legend ပါမယ်ပြီးရင် scale bar ပါမယ်ပြီးလို့ရှိရင်ဒီမှာ table လေးဒီကိုရောက်လာပြီပေါ့နော်တော့ကြတော့ဟုတ်ကဲ့အခုညီမပြပြချင်တဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်စုံတီကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ပတ်ကျရင်လည်းခုလိုမျိုးပဲသုံးဝင်မယ်လို့ထင်တဲ့ဗီဒီယိုလေးတွေနဲ့အတူတူပြန်လာခဲ့ပါအောင်မယ်အားလုံးပဲကျမ်းမာပေးခင်ကြပါစေနော်ဘိုင်ဘိုင်ပါရှင်